ဒီစစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်တဲ့သတင်းလေးကိုကြားလိုက်တာနဲ့ထားခုံမိမတက်ကိုဝင်တာသွားတယ်လို့ပြောရပါလိမ့်မယ်။ဘာကြောင့်လဲဆိုတော့မင်းအွန်လိုင်းကနာအီဂျန်တရားရေးနဲ့ကောင်စီလက်ထက်က2010တုန်းကပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေကိုဒီနေ့ကစပြီးအသက်ဝင်နေလို့ထုတ်ပြန်ကြေညာလိုက်တာကျွန်တော်တို့တအားကိုဝမ်းသာပါတယ်။ဝမ်းသာသွားတယ်။ဘာကြောင့်လဲဆိုတော့လက်နက်မရှိလို့เนาะဖက်စစ်ငရဲခွေးတွေကိုနာကြီးလို့အားကြီးလို့စိတ်တူအန်ကျိတ်ပြီးမြိုတိတ်နေရတဲ့လူငယ်လူရွယ်အများစုကြီးကိုတရားဝင်လက်နက်ရရှိခွင့်ရလာမှာမဟုတ်တော့ပါပဲအဲ့တော့အခုမြေပြန့်ဒီမှာမြို့ပြတွေမှာလူငယ်မျောများစွာဟာကျွန်တော်စီလက်ချိတ်ဆက်နေရရှိတယ်ဒေါ်လာတစ်ဖွဲတည်းရှိသူသွားချင်းလုံးအားကြီးလို့တော်တော်ဒေါ်လာတစ်ဖွဲတည်းမှာလက်နက်တွေဝယ်ဖို့တော့ခက်ခဲတယ်ရှိဆိုတော့စိတ်သက်ကအပြည့်ဖြစ်နေတဲ့လူငယ်လူကြီးတရက်လုံးကိုတရားဝင်စစ်မှုထမ်းရမယ်ဆိုပြီးဆင့်ခေါ်လိုက်တော့တကြောင်မလို့အကျွင်းကြံရဲ့ရဲ့ပဲကြံတော့တဲ့ဖက်စစ်အကြမ်းဖက်လက်ပါစီရင်ပါပြီးသားသူတွေနေရာမှာသွေးတစ်တွေလောင်းဖို့လူတစ်တွေနဲ့အစားထိုးဖို့ကျွန်တော်တို့အားလုံးအံဝင်ကွင်ကြဖြစ်လာပြီမင်းအွန်လိုင်းအတွက်လည်းသူ့ချုပ်ကွက်တဲ့သူသူမြောက်ကြီးနဲ့သူပြန်ချီခံရတော့မှအချိန်ရောက်ပြီဖြစ်တယ်။ဒါပေမဲ့လူငယ်တုတွေထဲမှာတော့အခုမဖြစ်မနေဆင့်ခေါ်ခံရပြီ။ချက်ချင်းတော့ပါလာမှာမဟုတ်သေးဘူး။ငွေပေးနိုင်တဲ့ကောင်စစ်ဘုတ်ချုပ်တွေနဲ့ပလဲနံပါတ်တင်းတဲ့မိသားစုတရားလူတွေသူတို့ကတော့လောလောဆယ်နောက်ချန်နေဦးမှာပေါ့။တာမန်ဒီမိဘတွေအာမပေါက်ဖွားလာတဲ့လူငယ်တွေကတော့အခုမဖြစ်မနေအတင်းဆွဲသွင်းပြီးတော့အတင်းအတပနောက်ွယ်ကတနက်နဲ့ချိန်ပြီးတော့စစ်တိုက်ဖို့ခိုင်းခံရတော့မယ်။အဲ့တော့ရဲရင်မှာစပြီးတော့ပြည်သူစစ်ဆစုဆောင်းခံရပြီဆိုကြတဲ့ကငါဒီတော်လန်ရေးအတွက်လက်နက်တပ်ဆင်ခွင့်တရားဝင်ရလာပြီဖြစ်တယ်လို့သဘောပိုက်ပြီးတော့စုဆောင်းနေတဲ့ဝင်လိုက်ကြပါရတဲ့နီလန်းနေနဲ့ကျွန်တော်တို့ရေဒီယိုတွေအစီအစဉ်တွေအချိန်တွေကနေပြီးတော့အတင်းအဓမ္မစုဆောင်းခံရတဲ့လူငယ်မျိုးဆက်တွေကိုဘာဘလို့လုပ်မလဲဘလို့စုဖွဲ့မလဲဘလို့အချိန်ဒီမှာချိန်တန်းကြိုက်တဲ့အရွေးတွေအတွင်းနဲ့အပြင်ဟန်ချက်ညီတွေ့သွားမလဲကျွန်တော်တို့စနစ်တကျစီစဉ်ပေးပါမယ်အားလုံးကအသက်နဲ့ရင်းပြီးသွားကြရမယ်စစ်ခင်းသောလမ်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လည်းအသက်အန္တရာယ်နဲ့ရင်းပြီးအလွတ်လွတ်နေတယ်မျိုးဆက်သစ်တွေလည်းပဲအသက်အန္တရာယ်နဲ့ရင်းပြီးတိုင်းပြည်အနာဂတ်ကြီးကိုအထူးထူးဆစ်ကြမယ်မင်းအွန်လိုင်းအတွက်ကတော့နောက်ဆုံးအကွက်ထုတ်သုံးနေဒီနောက်ဆုံးအကွက်ကိုကျွန်တော်တို့အတွက်နိုင်ွက်ဖြစ်ပြောင်းနိုင်ဖို့အခုစစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်ပြီဆိုတဲ့အချက်ဟာတလန့်ခရာသားပဲဖြစ်ပါတယ်အဲ့တော့လေးလပိုင်းမတိုင်ခင်ဒီတပတ်နှစ်ပတ်တလတော်တည်းမှာအတင်းကာရောစစ်မှုထမ်းစစ်တင်တန်းတွေကိုလေးဘက်လောက်ပြီးစစ်စင်အတင်းလှုပ်လှုပ်တော်မှာဖြစ်တဲ့အတွက်ကြောင့်ဒီလေးလပိုင်းမတိုင်ခင်မှာကျွန်တော်တို့နိုင်ငံသားအားလုံးအတင်းအဓမ္မစုဆောင်းခံတဲ့နိုင်ငံသားအားလုံးလက်နက်ကိုစီကင်ပြီးရတဲ့နေရာကမြိုင်မြိုင်ဆန်ဆန်ကြီးဖက်စစ်ခွေးတွေကိုတုတ်တင်ကြဖို့အချိန်ရောက်ပါပြီမကြခင်ကျွန်တော်တို့အွန်လိုင်းနေနေရာနှက်မှာအတူတူထူဖို့အချိန်ကြာရောက်လာပါပြီ။အေးဒါပေမဲ့ဆိုတာကလက်နက်ကိုလက်ဝယ်ရောက်ရှိလာတဲ့အခါမှာဖြစ်လာတတ်တဲ့သဘောတောချောင်ထားတာတွေလက်နက်ကိုအလွယ်သုံးစားလုပ်တာတွေလက်နက်ကထွက်တဲ့တနက်ပြောင်းကအာလာကိုမမောလာတာတွေကိုတော့ကျွန်တော်တို့မျိုးဆက်သစ်တွေလက်ထက်မှာလုံးဝထပ်မံတမိုင်းတပီးဘီးတပတ်ပြန်မလဲဖို့လိုတယ်လို့တော့ကြိုပြီးသတိပေးပါရစေ။ရှေ့ဆက်ပြီးဘာလုပ်တင်တယ်ဘာလုပ်ကြမယ်ဘာလို့လုပ်ကြမယ်ဆိုတာလေကျွန်တော်တို့တနင်္လာနေ့မြဝိုင်းဝင်းကြိုးပမ်းပြီးတော့တင်ဆက်သွားပေးပါမယ်စီစဉ်သွားပေးပါမယ်ချိတ်ဆက်ခေါ်ထုတ်ပေးသွားပါမယ်ရဲရဲကြီးသာတနက်ခိုင်လိုက်ကြပါညီလေးတို့ရေ